ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်သတင်းကြောင်းရာလေးကတော့မန္တလေးမြို့တင်မှာဖုန်းနဲ့ပတ်စံအိတ်လူပြေးတဲ့သူကိုလူမှုကွန်ရက်ရဲ့အသင်းရှင်ကဝင်တိုက်ပြီးဖမ်းဆီးပေးတဲ့သတင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်မန္တလေးမြို့တင်44လမ်းနဲ့134ဆလမ်းတောင်မှာဒီနေ့ဇွန်လ၄ရက်နေ့မိုးလဲတနားရီခွဲခန့်မှာ အသက်16နှစ်အရွယ်ကလေးစီကနေဖုန်းနဲ့ပတ်စံအိတ်လူပြေးတဲ့သူကိုကားနဲ့တိုက်ပြီးဖမ်းဆီးပေးခဲ့တယ်လို့မြားရီနန်တာလူမှုကယ်ဆယ်ရေးအဖွဲ့ကထုတ်ပြန်လိုက်တာဖြစ်ပါတယ်။ကြောင်မီးရွာနာမှာရင်တိုက်မှုအတွက်သွားရောက်ကူညီစင်မောင်းဖုန်းနဲ့ပတ်စံလူပြီးဆိုင်ကယ်မောင်းလာတာမြင်ရတဲ့အတွက်အဖွဲ့ပိုင်းနံပါတ်2ရှင်နဲ့တိုက်ပြီးဖမ်းပေးခဲ့တာလို့ဆိုပါတယ်။အဲဒီလိုဖမ်းဆီးပ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ကန်ကောင်းတဲ့အတွက်ကြောင့်ဥက္ကဋ္ဌကိုတော့ဓာတ်အထုံးမခံလိုက်ရတာလို့မြားရီနေတာလူမှုကေဆေရဲ့အဖွဲ့ကထုတ်ပြန်ထားတာလည်းဖြစ်ပါတယ်။မန္တလေးမြို့မှာခိုးမှုလူရဲမှုဓာတ်များမှုတွေဟာမကြာခဏဆိုသလိုဇက်တိုက်ဖြစ်ပေါ်နေပြီးတော်လန်ရေးပြောက်ကြားဖွဲ့စည်းတွေကလည်းလူရဲသူတွေကိုဆုံးမမယ်လို့ထုတ်ပြန်ထားကြတာပဲဖြစ်ပါတယ်ရှင်။